BOA TV သတင်းစီစဉ်ကကြိုဆိုပါရစေ။ BOA TV စီစဉ်တွေကိုအမေရိကန်ပြောင်စု Washington DC မြို့တော်ကနေကြားရိုက်ထုတ်လွှင့်ပေးနေပါပြီ။ရုရှားကအီရန်လို့ drone ယာဉ်တွေနဲ့ယူကရိန်းမြို့တော်ခီဖ်ကိုတိုက်ခိုက်ခဲ့တဲ့အတွက်ဆိုးရဆောင်းဦးနှစ်ခုပျက်စီးသွားတယ်လို့ယူကရိန်းရာရှိတွေကပြောပါရစေ။အမေရိကန်ရဲ့အရေးပါတဲ့နည်းပညာတချို့နဲ့စစ်လက်နက်ပစ္စည်းတချို့ကိုရုရှားစစ်တပ်အတွက်တရားမဝင်ရယူခဲ့တယ်ဆိုတဲ့စွဲချက်နဲ့ရုရှားနိုင်ငံသား5ဦးနဲ့အမေရိကန်နိုင်ငံသား2ဦးကိုတရားစွဲဆိုထားကြောင်းအမေရိကန်တရားရေးဌာနကထုတ်ပြန်ခဲ့ပါတယ်။မြန်မာနိုင်ငံမှာသတင်းသမားတွေအပေါ်ပြင်းထန်တဲ့ပြစ်ဒဏ်တွေစီရင်နေတဲ့အပေါ်နိုင်ငံတကာမီဒီယာလွတ်လပ်ခွင့်အဖွဲ့တွေကဝေဖန်လိုက်ကြပြီးဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးဖို့တောင်းဆိုလိုက်ကြပါတယ်။ရုရှားကအီရန်လို့ drone ယာဉ်တွေနဲ့ယူကရိန်းမြို့တော်ခီယက်ဖ်ကိုဒီကနေ့ဗုဒ္ဓဟူးနေ့စောပိုင်းမှာတိုက်ခိုက်ခဲ့တဲ့အတွက်အစိုးရအဆောက်အဦး2ခုပျက်စီးသွားတယ်လို့ယူကရိန်းအရာရှိတွေကပြောပါတယ်။KF မြို့လယ်မှာရှိတဲ့ Shchemkinsky ရပ်ကွက်မှာပေါက်ကွဲမှုတွေဖြစ်ပေါ်ခဲ့တဲ့အကြောင်းမြို့တော်ဝင်ကပြောပါရယ်။အဲဒီပေါက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရသူရှိမရှိဆိုတာတော့မသိရသေးပါဘူး။ Iran လို့ Shahed အမျိုးအစား drone ယာဉ်73ခုကိုသူတို့ဘက်ကပစ်ချနိုင်ခဲ့တဲ့အကြောင်း Ukraine ကာကွယ်ရေးဌာနကပြောပါရယ်။ Russia ကအလားတူ drone ယာဉ်တွေနဲ့ Ukraine နိုင်ငံအတွင်းမြို့တော်တော်များများကိုတိုက်ခိုက်ခဲ့တာပါ။မြို့တော် KF ကို Russia က drone ယာဉ်များပြားနဲ့တိုက်ခိုက်ခဲ့ကြောင်းရုရှားတွေဟာငြင်းကြံစွာနေထိုင်တဲ့မြို့ပြအဆောက်အဦတွေကိုသာတိုက်ခိုက်ရဲတဲ့တတ်တိရှိပုံရကြောင်းယူကရိန်းကာကွယ်ရေးဌာနက Twitter လူမှုကွန်ရက်မှာရေးပါတယ်။ယူကရိန်းစစ်ပွဲမှာရုရှားတွေအတွက် drone ယာဉ်တွေထောက်ပံ့ပေးနေတဲ့အီရန်ကိုဥရောပတမကကတန်းခတ်အရေးယူမှုအသစ်တွေထပ်မံချမှတ်ခဲ့ပါတယ်။ရုရှားစစ်တပ်အတွက်အမေရိကန်ရဲ့ရေးပါတဲ့နည်းပညာတချို့နဲ့စစ်လက်နက်ပစ္စည်းချို့ကိုတရားမဝင်ရယူခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့အမေရိကန်2ယောက်နဲ့ရုရှား5ယောက်ကိုအမေရိကန်အစိုးရရှေ့နေတွေကတရားစွဲလိုက်ပါတယ်။တရားစွဲခံရသူ9ယောက်လုံးဟာရုရှားထောက်လန်းရေးဌာန FSB ရဲ့ညွှန်ကြားမှုအောက်မှာလည်ပတ်နေတဲ့မော်စကိုအခြေစိုက်စက်မှုနဲ့ပစ္စည်းကိရိယာထုတ်လုပ်ရေးကုမ္ပဏီ2ခုနဲ့ဆက်ဆက်နေသူတွေဖြစ်ကြပါတယ်။ယူကရိန်းကိုရုရှားစစ်ဝင်တိုက်ပြီးတဲ့နောက်အဲ့ဒီကုမ္ပဏီ2ခုဖြစ်တဲ့ Sania Engineering နဲ့ Satel LLC တို့ကိုအမေရိကန်ဘန်နာရေးနဲ့စီးပွားကူးသန်းရေးဌာနကအရေးယူတန်းခတ်ခဲ့တာပါ။ဒီရုရှားစက်မှုလက်မှုကုမ္ပဏီနှစ်ခုဟာရုရှားစစ်တပ်အတွက်လိုအပ်တဲ့ပစ္စည်းကိရိယာတွေကိုထောက်ပံ့ပေးနေတဲ့ကုမ္ပဏီတွေဖြစ်ပါတယ်။တရားစွဲခံရတဲ့အမေရိကန်နိုင်ငံသားနှစ်ဦးဖြစ်တဲ့ New Hampshire ပြည်နယ်က Alexi Brayman နဲ့ New Jersey က Vadmin Yarmolenko တို့ကိုအင်္ဂါနေ့ကဖမ်းဆီးခဲ့တယ်လို့တရားရေးဌာနကပြောပါတယ်။ Estonia မှာနေထိုင်တဲ့ FSB အရာရှိဖြစ်တယ်လို့မတင်ကားသူ Vadim Konoshevko ကိုလည်းအမေရိကန်ရဲ့တောင်းဆိုချက်အရ Estonia အာဏာပိုင်တွေကပြီးခဲ့တဲ့သတင်းပတ်မှာဖမ်းဆီးခဲ့တာဖြစ်ပြီးသူ့ကိုအမေရိကန်ကိုလွှဲပြောင်းပေးမှာဖြစ်တယ်လို့လည်းပြောပါရယ်။ဒေါ်လာဆယ်3ဦးကိုဖမ်းမိထားကြောင်းနဲ့ရုရှားရဲ့စစ်ပွဲကိုထောက်ခံအားပေးသူတွေကိုအမေရိကန်တရားရေးဌာနနဲ့နိုင်ငံတကာမှာမိတ်တွေကလုံးဝတီးခံမှာမဟုတ်ဘူးလို့အမေရိကန်ရှေ့နေချုပ်မာရစ်ဂါလန်ကကြေညာချက်မှာပြောဆိုထားပါရယ်။ကြံရုရှားနိုင်ငံသား4ဦးကတော့လွတ်မြောက်နေဆဲဖြစ်ပါရယ်။ဘင်္ဂလားဒေ့ရှ်ဆိုရာဒုက္ခသည်များဆန်ရကုလသမဂ္ဂမှာမင်းကြီးယုံ UNHCR အဖွဲ့တို့နဲ့ပူးပေါင်းပြီးရိုဟင်ဂျာဒုက္ခသည်တွေကိုရွှေပြောင်းခြေချနေထိုင်ရေးအစီအစဉ်စတင်လိုက်ပြီးလို့အမေရိကန်နိုင်ငံသားဌာနကကြေညာလိုက်ပါတယ်။ရိုဟင်ဂျာတွေကိုယ်တော်ဘောနဲ့ကိုဂုံတိတ်ကာရှိစွာနေရပြန်နိုင်ရေးအတွက်ကြိုတင်ပြင်ဆင်တဲ့ဒီအစီအစဉ်ဟာရိုဟင်ဂျာဒုက္ခသည်တွေရဲ့ပြဿနာကိုဗတ်ဆုံးဖြေရှင်းနိုင်ရေးမှာကဏ္ဍတစ်ခုပါဝင်တာဖြစ်ပါတယ်။ရိုဟင်ဂျာဒုက္ခသည်တွေပြန်လည်နေရာချထားရေးအတွက် UNHCR ကတင်သွင်းလာတဲ့အမည်စည်းရင်းကိုအမေရိကန်ပြောင်စုကထည့်သွင်းစဉ်းစားပေးသွားမှာဖြစ်တယ်လို့နိုင်ငံသားဌာနကဒီဇင်ဘာ13ရက်နေ့မှာထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်မြန်မာစစ်တပ်ရဲ့လူခွင့်ချိုးဖောက်မှုတွေနဲ့လူသားမျိုးနွယ်စုအပေါ်ဆန့်ကျင်တဲ့ယာဆွေးမှုတွေကြောင့်ဘေးဒုက္ခရောက်နေကြတဲ့ရိုဟင်ဂျာတွေကိုအမေရိကန်ပြောင်စုကကာလရှည်ကြာကူညီပံ့ပိုးပေးခဲ့တာမှာမြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်ကိုထွက်ပြေးလာကြတဲ့ဒုက္ခသည်တွေအတွက်လူသားချင်းစာနာမှုအကူအညီအဖြစ်နဲ့ဒေါ်လာ 1.9 ဘီလီယံရှိသွားပြီဖြစ်တယ်လို့ပြောပါတယ်လက်တလောအခြေခံလိုအပ်ချက်တွေအပြင်စီးပွားရေးအရာလုံခြုံမှုရှိတဲ့ဒုက္ခသည်တွေအနေနဲ့အင်ရှင်နိုင်ငံမှာအသက်မွေးဝမ်းကြောင်းမှုအခွင့်အလမ်းတွေအပါအဝင်ပညာသင်ကြားနိုင်ရေးကိစ္စတွေလည်းအမေရိကန်ကကူညီပေးနေကြောင်းကြေညာချက်မှာဖော်ပြပါတယ်။ဒါ့အပြင်လူမျိုးတုံးတပ်ဖြတ်မှုလူသားမျိုးနွယ်စုပေါ်ကျူးလွန်တဲ့ယာဆွေးမှုတွေအတွက်ပြစ်မှုကျူးလွန်သူတွေကိုတရားဥပဒေနဲ့အညီအပြစ်ပေးအရေးယူနိုင်ရေးအတွက်လည်းအမေရိကန်ပြောင်စုကဆောင်ရွက်နေကြောင်းနိုင်ငံသားရေးဌာနရဲ့ကြေညာချက်မှာဖော်ပြထားပါတယ်။မြန်မာနိုင်ငံမှာသတင်းသမားတွေအပေါ်ပြင်းထန်တဲ့ပြစ်ဒဏ်တွေစီရင်နေတဲ့အပေါ်နိုင်ငံကမီဒီယာလွတ်လပ်ခွင့်အဖွဲ့တွေကဝေဖန်လိုက်ကြပြီးဖမ်းဆီးထားသူတွေကိုပြန်လွှတ်ပေးဖို့တောင်းဆိုလိုက်ပါတယ်။တပ်မတော်ပြိုကွဲအောင်လှုံ့ဆော်မှုပုံမှန်905ကကြီးနဲ့ထောင်နှံ5နှစ်အပြစ်ပေးခံထားရတဲ့ VOA မြန်မာပိုင်းပင်တိုင်းစောင်းမရှင်ဦးစီသူအောင်မြင့်ကိုပြီးခဲ့တဲ့တောက်ကြနေ့မှာပဲနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်124ကကြီးနဲ့နောက်ထပ်ထောင်နှံ9နှစ်ချလိုက်ပြီးတဲ့နောက်
နိုင်ငံရာသတင်းလွှတ်အဖွဲ့တွေရဲ့ဝေဖန်မှုတွေထွက်ပေါ်ခဲ့တာပါ။ဦးစီးသူအောင်မြင့်ကိုခုလိုပြင်းထန်တဲ့ပြစ်ဒဏ်ချမှတ်တာဟာသတင်းသမားတွေပေါ်မြန်မာစစ်ကောင်စီရဲ့မတရားဖိနှိပ်မှုဆက်လက်ကျူးလွန်နေကြောင်းပြတယ်လို့ CPJ သတင်းသမားများကာကွယ်စောင့်ရှောက်ရေးအဖွဲ့ကအင်ကာနေမှာကြေညာချက်ထုတ်ပြန်ပြောဆိုလိုက်တယ်လို့သူကိုအများဆုံးပြန်လှုပ်ပေးဖို့လဲတောင်းဆိုလိုက်ပါတယ်။သူတို့ရဲ့အလို့ကိုသူတို့လုံနေကြတဲ့ဦးစီးသူအောင်မြင့်နဲ့တကွသတင်းသမားတွေကိုဖမ်းဆီးထောင်ချမှုတွေရက်စဲဖို့လဲ CPJ အဖွဲ့ရှေ့တောင်အာရှရေးရာဌာနကရှောင်းခရစ်ပင်းကပြောပါတယ်ပြင်သစ်ခြေဆိုင်နယ်စည်းမခြားသတင်းသမားများအဖွဲ့ RSF ကလည်းပြင်းထန်လွန်းတဲ့ပြစ်ဒဏ်ပေါ်စိုးရိမ်ကြောင်းနဲ့သတင်းသမားတွေကိုပြန်လွှတ်ပေးဖို့အင်ကာနေမှာကြေညာချက်ထုတ်ပြန်ခဲ့တာပါမြန်မာနိုင်ငံမှာသတင်းသမားတွေပေါ်ဖိနှိပ်မှုတွေနိုင်ငံတော်အတိုင်းဝိုင်းကလက်ပိုက်ကြည့်နေကြဖို့လဲ RSF ရဲ့အာရှပစိဖိတ်ဒေသဆိုင်ရာတာဝန်ခံဒန်နီယယ်ဘူဆက်ကပြောပါတယ်ဦးစီးသူအောင်မြင့်ရဲ့အမှုမတိုင်ခင်သတင်းသပတ်အကျော်နိုဝင်ဘာ30ရက်နေ့ကလည်းလွတ်တန်းသတင်းတောက်မျိုးဆန်ဆိုးကိုအကြမ်းဖက်မှုကိုငွေကြေးထောက်ပံ့မှုလို့နဲ့ထောင်ဒဏ်15နှစ်ချမှတ်ခဲ့တာပါမြန်မာနိုင်ငံမှာဖေဖော်ဝါရီတရက်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းပြည်တွင်းမီဒီယာ10ခုကျော်ကိုတရားဝင်ထုတ်ဝေခွင့်ပိတ်သိမ်းခဲ့တယ်လို့တနိုင်ငံလုံးမှာဖန်ခံထားတဲ့သတင်းသမား150လောက်ရှိခဲ့ပြီးနိုဝင်ဘာမှာ90ကျော်ပြန်လွတ်လာပြီးမဲ့50နီးပါးအကျဉ်းထောင်တည်တည်မှာဆက်လက်အကျဉ်းချခံနေရဆဲဖြစ်ပါတယ်ရှိတော်အရှာနိုင်ငံများအသင်းအာဆီယံနဲ့ဥရောပသမဂ္ဂတို့ရဲ့ပထမဆုံးအကြိမ်ထိပ်သီးအစည်းအဝေးကိုဗိုလ်တူးနေကဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲမြို့တော်မှာစတင်ကျင်းပနေပြီးတော့ဒေသနှစ်ခုကြားပုံမှုနက်ဆိုင်တဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့ပုံမှုခိုင်မာတဲ့ဆက်ဆံရေးတွေအတွက်ဆွေးနွေးကြတယ်လို့ရုရှားနဲ့ပတ်သက်လို့လည်းဝေဖန်ဆွေးနွေးခဲ့ကြပါတယ်။ဒီထိပ်သီးအစည်းအဝေးကိုစစ်တပ်ကအာဏာသိမ်းထားတဲ့မြန်မာနိုင်ငံကိုဖိတ်ကြားခြင်းမပြုဘဲအာဆီယံ၉နိုင်ငံနဲ့ဥရောပသမဂ္ဂအဖွဲ့ဝင်28နိုင်ငံတို့ကထိပ်သီးခေါင်းဆောင်တွေတက်ရောက်ကြပါတယ်။ဒီထိပ်သီးအစည်းအဝေးမှာကုန်သွယ်ရေးတဘောပတ်ဝန်းကျင်အရေးဒီဂျစ်တယ်အတွင်းကူးပြောင်းရေးနဲ့ကျန်းမာရေးကိစ္စတွေပါဝင်အနာဂတ်ပူးပေါင်းဆောင်ရွက်ရေးအတွက်ခေါင်းဆောင်တွေဆွေးနွေးကြပါတယ်။ဒေသနှစ်ခုကြားလေကြောင်းလိုင်းတွေပုံမလွယ်ကူတိုးချဲ့နိုင်ရေးအတွက်သဘောတူလက်မှတ်ထိုးခဲ့ကြပါတယ်။ EU အနေနဲ့အာဆီယံဒေသတွေပြန်လည်ဖြည့်မြဲစွမ်းအင်နဲ့အစဉ်သက်မပြတ်လေယာစိုက်ပျိုးရေးလုပ်ငန်းတွေပါဝင်ကဏ္ဍတချို့မှာယင်းနှိမ့်နှံမှုတွေကို2028ခုနှစ်အထိဘရီဂန်ဒေါ်လာ 10.6 ဘီလီယံတိုးယင်းနှိမ့်နှံသွားမယ်လို့ဥရောပကော်မရှင်ဥက္ကဋ္ဌအာဆူလာဖွန်တာလေယံကပြောဆိုခဲ့ပါတယ်။ American ပြည်ထောင်စုမှာလိင်တူချင်းနဲ့လူမျိုးကြားလက်ထပ်ထိမ်းမြှောက်ခွင့်ကိုကာကွယ်တဲ့သမိုင်းဝင်ဥပဒေကိုအမေရိကသမ္မတဂျိုးဘိုင်ဒန်လက်မှတ်ရေးထိုးလိုက်ပါတယ်။ Today I sign the Respect for Marriage Act into law. American ပြည်ထောင်စုဟာဒန်းတူညီမျှရေးလွတ်လပ်ခွင့်နဲ့တရားမျှတမှုအတွက်ရေးကြီးတဲ့ခြေလှမ်းတွေကိုရှေ့ဆက်လှုပ်ဆောင်နေပါတယ်။လူတချို့အတွက်တည်းမဟုတ်ဘဲအားလုံးအတွက်လှုပ်ဆောင်နေပါတယ်လို့သမ္မတဘိုင်ဒန်ကပြောဆိုပါတယ်။တင့်တော်တဲ့လူမှုကျင့်ဝတ်ဂုဏ်သိက္ခာနဲ့ချစ်ချင်းတရားကိုအတိမတ်ပြုဖို့ဂုဏ်ပြုကာကွယ်ဖို့အခုလိုလှုပ်ဆောင်တာလို့လည်းသမ္မတဘိုင်ဒန်ကပြောဆိုပါတယ်။အခုသမ္မတဂျိုးဘိုင်ဒန်အတည်ပြုလိုက်တဲ့ဥပဒေဟာ1996ခုနှစ်ကပြဋ္ဌာန်းထားတဲ့လက်ထပ်တယ်ဆိုတာမျိုးသားနဲ့မျိုးသမီးကြားမှသာဖြစ်ရမယ်ဆိုတဲ့သတ်မှတ်ချက်ကိုပြန်ပြင်ဆင်လိုက်တာပါ။လိင်တူချင်းလက်ထပ်တာလူမျိုးချားနဲ့လက်ထပ်တာတွေကိုအတိအမှတ်ပြုရမယ်လို့အမေရိကန်ပြည်အောင်စုတွင်ကပြည်နယ်တွေကိုတောင်းဆိုထားပါတယ်။ပြည်နယ်တွေမှာဒီလိုလက်ထပ်တာကိုတားမြစ်ထားတဲ့ဥပဒေပြဋ္ဌာန်းထားတာကိုတော့တားမြစ်ခြင်းမရှိပါဘူး။အမေရိကန်ပြည်အောင်စုမှာလိင်တူချင်းလက်ထပ်ခွင့်ကို2015ခုနှစ်အမေရိကန်ပြည်အောင်စုတရားရုံးချုပ်ကအတိအမှတ်ပြုထားပါတယ်။ဒါပေမဲ့လည်းပြီးခဲ့တဲ့ဇွန်လဖက်ဒရယ်အဆင့်အတိပြုထားတဲ့တရေသားဖျက်ချခွင့်ကိုပယ်ဖျက်လိုက်တာကြောင့်လက်ထပ်ခွင့်နဲ့တခြားအခွင့်အရေးတွေကိုပါပိတ်ပင်ခံရမလားဆိုပြီးစိုးရိမ်မှုတွေထွက်ပေါ်ခဲ့တာပါ။အမေရိကန်ပြောင်စုမှာဖက်ဒရယ်အစိုးရလုပ်ငန်းတွေတစ်စိတ်တစ်ပိုင်းရပ်ဆိုင်းသွားတာမျိုးမဖြစ်အောင်ယာယီစားထိုးတဲ့အသုံးစရဥပဒေချမ်းအတည်ပြုနိုင်ရေးမနေ့ကအောက်လွှတ်တော်မှာဆက်လက်လှုပ်ဆောင်နေပြီးဒီကနေ့ဗိုလ်တော်ဦးနေမဲခွဲနိုင်အောင်အစာပြိုးဆွေးနွေးကြပါလိမ့်မယ်။အစိုးရအသုံးစရတက်တန်းလာမဲတောက်ကြာနေ့တကောင်မှာအကုန်ဆုံးမှာဖြစ်တဲ့အတွက်လုပ်ငန်းတွေရပ်ဆိုင်းမသွားရေးလွှတ်တော်ကကြိုးပမ်းနေတာပါ။အခုယာယီစားထိုးဥပဒေချောင်း2023စက်တင်ဘာမှာအကုန်ဆုံးမဲ့ဗန်နာရေးနှစ်အတွက်တနစ်စာနောက်ဆက်တွဲအစိုးရအသုံးစိတ်တွေကိုလွတ်တော်မှတ်တည်ကြားညှိနှိုင်းဖို့အချိန်ပေးရပါလိမ့်မယ်။အစိုးရအသုံးစိတ်ထဲမှာနောက်ထပ်အတည်ပြုနိုင်ရေးကြိုးပမ်းမဲ့ဥပဒေချမ်းနှစ်ခုကအမေရိကန်စစ်တပ်အတွက်နဲ့စစ်တပ်နဲ့မသက်ဆိုင်တဲ့စီးပွားရေးတွေအတွက်အသုံးစိတ် 1.5 ထရီလီယံကျော်သုံးစွဲနိုင်ရေးပါဝင်မယ်လို့ခန့်မှန်းရပါတယ်။ရုရှားကျူးကျော်စစ်ကိုကြက်ကြက်ခိုင်တိုက်နေတဲ့ယူကရိန်းအတွက်အရေးပေါ်ရန်ပုံငွေလည်းပါဝင်နိုင်ပါတယ်။ပြီးခဲ့တဲ့လကပဲယူကရိန်းအတွက်ဒေါ်လာ38ဘီလီယံထောက်ပံ့ရေးသမ္မတဂျိုးဘိုင်ဒန်ကတောင်းဆိုထားတဲ့အတွက်အ
အစိုးရအသုံးစရိတ်ထဲမှာယူကရိန်းအတွက်ဘီလီယံနဲ့ချီထောက်ပံ့ရေးထည့်သွင်းထားနိုင်ပါတယ်။အစိုးရလုပ်ငန်းတွေရပ်ဆိုင်မယ်ဆိုရင်ငွေကြေးအကုန်ကျများပြီးဘတ်စုံကထိခိုက်နိုင်တာကြောင့်ရပ်ဆိုင်ဖို့ရည်ရွယ်ချက်မရှိကြောင်းအောက်လွှတ်တော်ဒီမိုကရက်ခေါင်းဆောင်စတန်နီဝါယာကသတင်းတောက်တွေကိုပြောပါတယ်ကတာနိုင်ငံမှာကျင်းပနေတဲ့ကမ္ဘာ့ဖလားဘောလုံးပွဲဆီမီဖိုင်နယ်မှာတော့အာဂျင်တီးနားအသင်းကိုအာဂျင်တီးနားအသင်းကခရိုအေးရှားအသင်းကိုအနိုင်ရလိုက်တဲ့အတွက်မနေ့ကအာဂျင်တီးနားနိုင်ငံသားတွေအောင်ပွဲခံနေကြပါတယ်အာဂျင်တီးနားနိုင်ငံဘွီနိုအဲရက်စ်မြို့တော်ဘွီနိုအဲရက်စ်အိုဘလက်စ်ထိမ်းမက်ကြောက်တိုင်ကြီးပေမှာထောင်ထဲချီတဲ့နိုင်ငံသားတွေအာဂျင်တီးနားဘောလုံးသင်းဝစ်စုံတွေဝစ်ဆင်ပြီးတချင်းတွေဆိုအော်ဟစ်နေခဲ့ကြပါတယ်ကမ္ဘာကျော်ဘောလုံးသမားလီယိုနယ်မက်ဆီဦးဆောင်တဲ့အာဂျင်တီးနားအသင်းကခရိုအေးရှားကို3ဂိုးပြတ်နဲ့အနိုင်ရလိုက်တာပါဒီကနေ့ပုံတော်ဦးနေ့မှာတော့ပြင်သစ်အသင်းနဲ့မော်ရိုကိုအသင်းတို့ဆီမီဖိုင်နယ်ကစားပြီးနိုင်တဲ့အသင်းနဲ့အာဂျင်တီးနားအသင်းတို့ကလာမယ့်တနင်္ဂနွေနေ့ပိုလူပွဲမှာထိတ်တိုက်တွေ့ကြမှာပါအာဂျင်တီးနားအသင်းဟာ2014ခုနှစ်ကမ္ဘာ့ဖလားပွဲမှာတော့ဗိုလ်လူပွဲမှာဂျာမနီအသင်းကိုရှုံးနိမ့်ခဲ့ပါတယ်။1988ခုနှစ်နဲ့1986ခုနှစ်ကမ္ဘာ့ဖလားမှာပိုဆွဲခဲ့ပြီးတကယ်လို့လာမယ့်တနင်္ဂနွေနေ့ဗိုလ်လူပွဲမှာသာနိုင်ရမယ်ဆိုရင်တမိုင်းမှာတတိယအကြိမ်ကမ္ဘာ့ဖလားကိုပိုဆွဲမှာလည်းဖြစ်ပါတယ်။ဆလဘီဒရင်ဆောင်းမားတွေကိုတင်ပြပေးကြပါရစေ။အမေရိကန်ပြောင်စုနဲ့အာဖရိကနိုင်ငံများညီလာခံကိုဝါရှင်တန်မြို့တော်မှာအင်ကာနေကစတင်ကျင်းပပါရစေ။ရာသီဥတုပြောင်းလဲမှုမှာလိုက်ရောညီတွေဖြစ်ရေးအတွက်စွန့်ရင်ပြောင်းလဲသုံးဆွဲဖို့နဲ့ငြိမ်းချမ်းရေး၊လုံခြုံရေးနဲ့အုပ်ချုပ်ရေးပိုင်းတွေအတွက်ဆွေးနွေးကြတာပါ။အာဖရိကလူငယ်တွေအရေးနဲ့ရွှေပြောင်းချေချသူရဲ့အခမ်းအကဏ္ဍကိုလည်းအထူးဖိုရမ်တစ်ခုအနေနဲ့ဆွေးနွေးခဲ့ကြပါရစေ။မာရီယာမာတီယာလိုကဒီညီလာခံကနေသတင်းပေးပို့ထားတာကိုကိုကြီးညာတင်ပြပေးပါပါ။သမရကနေနိုင်ငံသားဝင်ကြီးတွေဝင်ကြီးချုပ်တွေအာဖရိကန်သမ္မတခေါင်းဆောင်တွေအပါအဝင်ခေါင်းဆောင်အယောက်50လောက်ကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကဖိတ်ကြားခဲ့တာပါအာဖရိကန်နဲ့ရွှေပြောင်းအခြေချသူလူငယ်ခေါင်းဆောင်ဖိုရမ်ဆွေးနွေးပွဲညီလာခံအဖွဲ့မှာအမေရိကန်ဒုသမ္မတကမ်မလာဟဲရစ်စ်ကမိန့်ခွန်းပြောခဲ့ပါတယ် I strongly believe that the creativity and ingenuity အာဖရိကလူငယ်ခေါင်းဆောင်တွေရဲ့ဖန်တီးမှုနဲ့စိတ်ကူးတွေဟာကမ္ဘာအနာဂတ်ကိုပုံဖော်မယ်လို့ကျွန်မလေးလေးနက်နက်ယုံကြည်ပါတယ်သူတို့ရဲ့အကြံဉာဏ်တွေတီထွင်ဖန်တီးမှုတွေလှုပ်ရှားမှုတွေဟာကမ္ဘာကြီးတစ်ခုလုံးအတွက်အကျိုးရှိစေမှာအမှန်ပါပဲ။ American ပြည်ထောင်စုရဲ့ Biden Harris အစိုးရဟာတင်းတို့နဲ့အတူအမြဲရှိနေမှာဖြစ်ပြီးတော့လူငယ်တွေရဲ့စိတ်အားထက်သန်မှုစိတ်ကူးလေးတွေဟာကျမတို့အားလုံးတိုးတက်ဖို့အတွက်ခွန်အားတွေဖြစ်စေပါတယ်ရှင်။ Biden အစိုးရအနေနဲ့လည်းလူငယ် African ခေါင်းဆောင်များအစီအစဉ်ကိုတိုးချက်ဖို့ American ဒေါ်လာတန်း100ရင်းနှီးမြှုပ်နှံမယ်လို့ကြေညာခဲ့ပြီး American ပို့ကုန်သွင်းကုန်ဘဏ်ဟာအာဖရိကမှာအမေရိကန်ဒေါ်လာတန်း1000ဘူးစီးပွားရေးအရငွေကြေးရင်းနှီးမြှုပ်နှံဖို့အတွက်နားလည်မှုစာကြွန်လာတွေရေးထိုးနိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့အမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကင်အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်နဲ့အမေရိကန်နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးအေဂျင်စီဝန်ကြီးဆမန်သာပါဝါတို့ဟာဆွေးနွေးပွဲဖိုရမ်တစ်ခုကိုတက်ရောက်ပြီးငြိမ်းချမ်းရေးလုံခြုံရေးနဲ့အုပ်ချုပ်ရေးကိစ္စတွေကိုမိုဆာဖာကီမဟာမက်အာဖရိကန်သမ္မတဥက္ကဋ္ဌနီဂျဲမိုဇမ်ဘစ်နဲ့ဆိုမာလီယာသမ္မတတွေနဲ့အတူဆွေးနွေးခဲ့ကြပါတယ်။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးအန်တိုနီဘလင်ကင်က There's no one model. အဖွဲ့အစည်းတွေခိုင်မာအားကောင်းဖို့တိဆောက်တဲ့နည်းလမ်းတစ်ခုတည်းရှိတာမဟုတ်ပါဘူး။ကျွန်တော်တို့တယောက်နဲ့တယောက်အသိပေးကြပါမယ်။ဒေသအခြေအနေဒေသခံတွေရဲ့လိုအပ်ချက်တွေကိုအသိပေးကြပြီးတော့အမေရိကန်ပြည်ထောင်စုရဲ့အမြင်နဲ့ဆိုရင်ဒါဟာတခြားသူတွေနဲ့ပြိုင်ဆိုင်ဖို့လည်းမဟုတ်ပါဘူး။နောက်ပြီးတော့ကျွန်တော်တို့ရဲ့မိတ်ဆွေတွေတငယ်ချင်းတွေကိုလည်းရွေးချယ်ရမယ်လို့ပြောနေတာမဟုတ်ပါဘူးအခုကိစ္စကရိုးရိုးသားသားရွေးချယ်စရာကိုပေးနေတာပါတကယ်မိတ်ဆွေဖြစ်ဖို့အခွင့်အရေးပေးနေတာဖြစ်ပြီးအတူတကွထိတ်ဆုံးကိုရောက်ဖို့တိဆောက်သွားကြမယ်လို့မျှော်လင့်ပြီးအောက်ဆုံးကိုရောက်ဖို့ပြင်တာမျိုးမဖြစ်ဖို့လည်းမျှော်လင့်ပါတယ်အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်ကလည်း We want to understand what's really important to you ဘလို့ကိစ္စတွေကခင်ဗျားတို့အတွက်ရေးကြီးတယ်လဲဆိုတာကျွန်တော်တို့နားလည်သဘောပေါက်ချင်ပါတယ်ဒီလိုဆက်ပြောရရင်ခင်ဗျားတို့ရဲ့လုံခြုံရေးတပ်ဖွဲ့တွေတိုးတက်ဖွံ့ဖြိုးစေတဲ့လုပ်ရမျိုးကျွန်တော်တို့တည်ကြဖို့လုပ်ချင်ပါတယ်ခင်ဗျားတို့တို့ရဲ့ကြိုးရှိမယ်ထင်တဲ့လုံခြုံရေးပုံစံမျိုးရအောင်ကျွန်တော်တို့ကူညီချင်ပြီးတော့ဒေသရင်းတည်ငြိမ်ရေးကိုတိုးမြင့်တင်မဲ့ကိစ္စတွေကိုလုပ်ချင်ပါတယ်အမေရိကန်ဟာနီဂျဲမိုဇမ်ဘစ်ဆိုမာလီယာနဲ့ချက်လိုနိုင်ငံတွေကိုကူညီထောက်ပံ့နေတယ်လို့အာဖရိကန်သမ္မတကော်မရှင်ဥက္ကဋ္ဌမူဆာဖာကီမဟာမက်ကပြောပါတယ်ဒါပေမဲ့လည်းအာဖရိကန်စစ်တပ်တွေဟာ
လက်နက်ကရိယာချိုးတဲ့နေစေပဲလို့မှတ်ချက်ပေးပါတယ် So no one is listening ဒီလိုဒုက္ခတဲ့အာဖရိကငိုကြွေးတံတွေကိုဘယ်သူမှနားမထောင်ပေးပါဘူးနေဂျဲတမရာမိုဟာမက်ဘန်ဇူရန်ကလည်း To face this scourge we need to combine ဒီလိုဒုက္ခကိုရင်ဆိုင်ဖို့လည်းပြင်ဆင်ထားပါတယ်ကျွန်တော်တို့အလုပ်တွေပေါင်းလို့ရမှာပါပထမတစ်ခုကဘာတွေပဲဖြစ်နေဖြစ်နေတိုးမြင့်သွားရမှာပါစင်ခေါ်မှုနေရှိနေပေမဲ့လည်းဒီမိုကရေစီရေးတိုးမြင့်သွားရမယ်တရားဥပဒေစိုးမိုးရေးနဲ့လူခွင့်ရင်လေးစားမှုတွေကိုတိုးမြင့်သွားရမှာပါအမေရိကန်အာဖရိကန်ညီလာခံဒုတိယနေ့ဗုဒ္ဓဘူးနေ့မှာတော့နှစ်ဖက်ကုံသွဲမှုတိုးမြင့်ရေးကမ္ဘာစီးပွားရေးမှာအာဖရိကရဲ့အခမ်းကဏ္ဍကိုတိုးတက်စေမယ့်ရင်းနှီးမြှုပ်နှံမှုတွေပူးပေါင်းလုပ်ဖို့နဲ့အဓိကကျတဲ့လုပ်ငန်းတွေမှာတိုးတက်စေဖို့ကိစ္စတွေကိုဆွေးနွေးကြမှာပါခင်ဗျာVOA TV သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လင်းပေးနေပါတယ်။ Brigham ဆိုရရဲ့ဒီနှစ်အမျိုးသားလုံခြုံရေးဆိုင်ရာမဟာဗျူဟာမှာပါကစ္စတန်နိုင်ငံနဲ့ပတ်သက်လို့ထည့်သွင်းထားခြင်းမရှိပါဘူး။ပါကစ္စတန်ဟာနှစ်20နီးပါး Brigham ဦးဆောင်ခဲ့တဲ့ Afghan စစ်မှာဘေးကနေပါဝင်ခဲ့တဲ့နိုင်ငံဖြစ်ပါတယ်။2022ခုနှစ်အတွင်း Brigham ပါကစ္စတန်ဆက်ဆံရေးပြောင်းလဲလာပုံနဲ့တောင်အာရှမှာ Brigham နဲ့တရုတ်အားပြိုင်မှုကြားပါကစ္စတန်နိုင်ငံရဲ့ကဏ္ဍအကြောင်း VOA သတင်းနောက် Sarah Saltman တုံးသက်ရေးသားထားတာကိုမဲအီတန်စင်ကတင်ဆက်ပေးပါမယ်။ဒီနေ့မှာအမေရိကန်နဲ့ဆက်ဆက်ရေးပြည်လည်အောင်လုပ်ဖို့ပါကစ္စတန်ခေါင်းဆောင်တွေကညှိနှိုင်းထားကြပါတယ်။ The relationship between Pakistan and the United States အာဖဂန်နစ္စတန်နိုင်ငံကဖြစ်ရတဲ့ကအမေရိကန်နဲ့ပါကစ္စတန်ဆက်ဆံရေးအပေါ်အင်မတန်ဖုံးလွှမ်းခဲ့တယ်လို့ယူဆပါတယ်။ပထဝီအနေအထားအရနိုင်ငံရေးနဲ့မူဝါဒရေးရာပိုင်းကကြည့်မယ်ဆိုရင်အမေရိကန်နဲ့ပါကစ္စတန်နှစ်နိုင်ငံကြားပုံမိုးလေးနက်ခိုင်မာတဲ့ဆက်ဆံရေးဖြစ်ဖို့အချိန်တန်ပါပြီ။အနည်းငယ်နီးပါအာဖဂန်စစ်ပွဲမှာမဟာမိတ်ပူးပေါင်းမှုတွေအဆုံးသတ်သွားပြီးတဲ့နောက်အောက်တိုဘာလမှာထုတ်ပြန်တဲ့အမေရိကန်သမ္မတဘိုင်ဒန်အစိုးရရဲ့အမျိုးသားလုံခြုံရေးဆိုင်ရာမူဝါဒရေးရာကိစ္စတွေထဲမှာပါကစ္စတန်နိုင်ငံမပါဝင်ခဲ့ပါဘူး။အိန္ဒိယနိုင်ငံဆိုင်ရာပါကစ္စတန်မဟာမိတ်ကြီးဟောင်းအဗ်ဒူဘာစစ်ကအခုလိုပြောပါသေးတယ်။ Pakistan being a strategic partner တရုတ်နဲ့မူဝါဒရေးရာဆိုင်ရာမိတ်ဖက်ဖြစ်နေတဲ့ပါကစ္စတန်ကအမေရိကန်ရဲ့မူဝါဒရေးရာဆိုင်ရာမိတ်ဖက်ဖြစ်လို့မရပါဘူး။ဒါပေမဲ့အမေရိကန်နဲ့ပါကစ္စတန်အကျိုးတူမဲ့ကိစ္စရပ်တွေမှာနှစ်ဖက်စလုံးအကျိုးရှိမဲ့ဆက်ဆံရေးမျိုးကိုပါကစ္စတန်ဘက်ကလိုလားပါတယ်။စီးပွားရေးပြဿနာတွေနိုင်ငံရေးမတည်ငြိမ်မှုတွေနဲ့အမေရိကန်စန့်ကျင်ရေးဝါဒပြန့်နေတဲ့ပါကစ္စတန်နိုင်ငံနဲ့အမေရိကန်ပြည်အောင်စုပူးပေါင်းလှုပ်ဆောင်နိုင်ဖို့အခက်အခဲတွေရှိနေပါသေးတယ်။ဧပြီလတုန်းကယာဒူကနေဖြုတ်ချခံခဲ့ရတဲ့ပါကစ္စတန်ဝန်ကြီးချုပ်ဟောင်းအင်မရန်ခန်းကသူယာဒူပြုတ်အောင်လို့အမေရိကန်ကနောက်ွယ်ကနေလှုပ်တယ်ဆိုပြီးတော့ဆွဆွေးပြောဆိုခဲ့ပြီးတော့အမေရိကန်ဘက်ကညှင်းဆိုခဲ့ပေမဲ့လည်းသူ့ရဲ့အဆိုကိုတန်းနေချီရဲ့သူ့ရဲ့ပြည်သက်ကထောက်ခံခဲ့ပါတယ်။ American ငင်းချင်း Institute USIB ကသူ့တည်တည်တမနာဆာလီကူဒင်ကအခုလိုပြောပါတယ်The rhetoric, the anti-Americanism. American စန့်ကျင်ရေးဝါဒကပါကစ္စတန်နိုင်ငံတွင်တော်တော်ပြန့်ပွားနေတာကြောင့်ပါကစ္စတန်အနေနဲ့ American အစိုးရနဲ့တရားဝင်လက်တွဲလွတ်ကွယ်နိုင်ဖို့ခက်ခဲပါတယ်ယူကရိန်းကရုရှားကြီးကျော်စစ်စတဲ့နေ့မှာပဲရုရှားသမ္မတဖလာဒီမီယာပူတင်နဲ့အဲ့တုန်းကပါကစ္စတန်ဝန်ကြီးချုပ်အင်မရန်ခန်းတို့ရုရှားနိုင်ငံမော်စကိုမြို့တော်မှာတွေ့ခဲ့တဲ့ဓာတ်ပုံတွေထွက်ပေါ်လာတဲ့အပေါ်မှာရှက်မိတဲ့အကြောင်းပါကစ္စတန်ဆိုရကပြောပါတယ်။ဒါ့အပြင်လည်းအမေရိကန်နဲ့ပါကစ္စတန်ဆက်ဆံရေးမှာရုရှားကအဓိကကျတဲ့ကဏ္ဍမှာမရှိနေဘူးဆိုပြီးတော့ပညာရှင်တွေကသုံးသပ်ကြပါတယ်။relationship Pakistan has တရုတ်နဲ့ပါကစ္စတန်စစ်သားတွေကြားဆက်ဆံရေးနှိကပ်မှုနဲ့စွမ်းအင်ကဏ္ဍကပါကစ္စတန်စီးပွားရေးလိုကိစ္စရပ်တွေကအမေရိကန်နဲ့ပါကစ္စတန်ဆက်ဆံရေးကိုပုံဖော်ရမှာအဓိကကြပါတယ်ပါကစ္စတန်နိုင်ငံကဝယ်ထားတဲ့ American ထုတ် F-16 တိုက်လေယာဉ်တွေကိုပြင်ဆင်ဖို့ American ဒေါ်လာတန်450ဘူးစီမံကိန်းကိုသမ္မတဘိုင်ဒန်အစိုးရနဲ့ပါကစ္စတန်အစိုးရသက်ကြားမှာညှိနှိုင်းဆွေးနွေးအဆိုပြုထားတာကိုတွေ့ရတာကကောင်းတဲ့လက္ခဏာဖြစ်ပါသေး။ဒီစီစဉ်ပေါ်မှာအိန္ဒိယနိုင်ငံကတော့သဘောမတွေ့ဖြစ်နေပြီးဒါကအိန္ဒိယနိုင်ငံအတွက်လုံခြုံရေးအရာချိန်ချောက်မှုတစ်ခုအဖြစ်မြင်တာပါ။တရုတ်ရဲ့ဩဇာအာဏာကိုတံပြန်ဖို့အရင်တည်တဲ့အမေရိကန်နဲ့အိန္ဒိယဆက်ဆံရေးကလည်းပါကစ္စတန်နိုင်ငံရဲ့အမျိုးသားလုံခြုံရေးအပေါ်မှာတည့်ရက်မှုရှိတဲ့အကြောင်းအမေရိကန်သမ္မတဘိုင်ဒန်ကပြောပါလိမ့်။ The cooperation in Quad the way ဥပမာပြောရရင် Quad အဖွဲ့မှာပါဝင်ပူးပေါင်းဆောင်ရွက်မှုအိန္ဒိယကိုအမေရိကန်ကဒေါ်လာဘီလီယံ20ဘူးကာကွယ်ရေးပစ္စည်းတွေထောက်ပံ့နေတာ။ကုလသမဂ္ဂလုံခြုံရေးကောင်စီမှာအိန္ဒိယကအမြဲတမ်းနေရာတစ်ခုရအောင်နဲ့နျူကလ িয়ার တင်ပို့မှုအဖွဲ့မှာပါဝင်ခွင့်ရအောင်အမေရိကန်ကတိတိတသာသုံးအားပေးနေတာတွေကကျွန်တော်တို့ပါကစ္စတန်နိုင်ငံရဲ့လုံခြုံရေးအပေါ်ဓာတ်ရိုက်ဖြစ်စေ၊တွယ်ဝိုက်ပြီးဖြစ်စေတက်ရောက်မှုရှိပါတယ်
။အမေရိကန်ကတော့ပါကစ္စတန်နိုင်ငံရဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်မှုပေါ်မှာစိုးရိမ်မကင်းဖြစ်နေပါသေးတယ်။အဖွဲ့ကြီးထဲမှာမပါဝင်ဘဲနဲ့နျူကလ িয়ার လက်နက်တွေပိုင်ဆိုင်တဲ့ပါကစ္စတန်နိုင်ငံကအဲ့ဒီရဲ့အများဆုံးအဖြစ်သမ္မတဘိုင်ဒန်ကဒီနေ့အစောပိုင်းနိုင်ငံရေးပုံငွေပွဲတစ်ခုမှာပြောခဲ့ပါသေးတယ်။ဒီအပြောကိုခြေပပေးဖို့အမေရိကန်သံအမတ်ကိုပါကစ္စတန်အစိုးရကတောင်းဆိုခဲ့ပါသေးတယ်။တရုတ်နဲ့အမေရိကန်အားပြိုင်မှုကြောင့်နျူကလ িয়ার လက်နက်တွေပိုင်ဆိုင်ထားတဲ့ပါကစ္စတန်နဲ့အိန္ဒိယနှစ်နိုင်ငံကြားမူဝါဒရေးရာပိုင်းမတည်ငြိမ်မှုတွေဖြစ်မှာကိုတချို့ကစိုးရိမ်နေကြပါသေးတယ်။You have this cascading security dilemma where လုံခြုံရေးပိုင်းမရေမရအခြေအနေတွေတိုးလာတာကိုတွေ့ရပါတယ်။လက်နက်ရေးရာနဲ့မူဝါဒရေးရာချိန်ခွင်ရှာညှိဖို့ပါကစ္စတန်ကအိန္ဒိယကိုကြည့်နေချင်းအိန္ဒိယကတရုတ်အနေထားကိုကြည့်နေပြီးတော့တရုတ်ကလည်းအမေရိကန်ကိုပြန်ပြီးတော့ကြည့်နေပါတယ်။ဒီလိုအဆင့်ဆင့်နိုင်ငံငယ်တွေကကိုယ့်ထက်သဆင့်ပိုကြီးတဲ့နိုင်ငံတွေရဲ့အနေထားကိုစောင့်ကြည့်နေကြတာပါ။အိန္ဒိယနဲ့ပါကစ္စတန်တရုတ်နဲ့အိန္ဒိယနောက်ပြီးကျမတို့အမေရိကန်ပြည်ထောင်စုအနေထားအလုံးကိုတေချာအယုံဆိုင်စောင့်ကြည့်ရပါမယ်။2023ခုနှစ်ကြာရပါကစ္စတန်နိုင်ငံမှာရွေးကောက်ပွဲကျင်းပတဲ့အခါမှာအစိုးရအပြောင်းအလဲတွေဖြစ်လာမှာပါ။အဲ့ဒီအခါကြာရအမေရိကန်နဲ့ပါကစ္စတန်ဆက်ဆံရေးပြောင်းလဲပုံကိုစောင့်ကြည့်ရအောင်မှာဖြစ်ပါလေ။အမေရိကန်ကတော့ပါကစ္စတန်နိုင်ငံမှာဘယ်ပါတီကိုမှဆွေးမြေ့အားပေးတာမရှိဘဲနဲ့ပါကစ္စတန်ပြည်သူတွေရွေးချယ်တဲ့ခေါင်းဆောင်နဲ့လက်တွဲလှုပ်ကိုင်သွားမယ်ဆိုပြီးတော့ပြောဆိုထားပါတယ်ရှင်။ VOA အစီအစဉ်တွေကိုရေဒီယိုရုပ်မြင်သံကြားတို့အပြင် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါလေ။VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voaburmese ဖြစ်ပါတယ် VOA TV သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်အခုတော့အားကစားအစီအစဉ်လှည့်ရောက်ပါပြီကာတာကမ္ဘာဖလားဘောလုံးပွဲမှာအာဂျင်တီးနားအသင်းက final တက်သွားတဲ့အချိန်ဒီပြိုင်ပွဲမှာဘိုးဆွဲမယ်လို့ကြွမ်းကျင်သူတော်များများကတစ်ပေးခဲ့ကြတဲ့ဘရာဇီးအသင်းကတော့ quarter final ရှုံးပြီးပြိုင်ပွဲကနေထွက်လာရပါတယ်နာမည်ကြီးဘရာဇီးအသင်းဘာရီမှားပြီးတော့ဘာကြောင့်ရှုံးနိုင်ခဲ့တာပါလဲဘောလုံးဝေဘတ်သုံးသက်သူတွေရဲ့အမြင်ကိုစူးစီးပြီးဒီတပတ်ရဲ့အားကစားကဏ္ဍမှာကိုရနိုင်ကတင်ပြပေးထားပါဗျ။ကာတာနိုင်ငံမှာကျင်းပတဲ့2022ကမ္ဘာဖလားဘောလုံးပွဲကတော့အခုဆိုရင်နောက်ဆုံးအဆင့်ကိုရောက်လာနေပြီးတော့ပြိုင်ပွဲပြီးဖို့ရပိုင်မဲ့လို့ပါတော့တယ်။ဒီကမ္ဘာဖလားဟာအစောပိုင်းမှာကတည်းကမျောလင့်မထားတာတွေအတော်များများဖြစ်ခဲ့ပြီးတော့ဒီထဲကအားအသင့်စရာအကောင်းဆုံးကတော့မော်ရိုကိုအသင်းနဲ့ဘရာဇီးလ်အသင်းတို့ပဲဖြစ်တယ်လို့ပြောရမှာပါအလုံးသိကြတဲ့အတိုင်းပဲဒီနေ့ကာတာကမ္ဘာဖလားဘောလုံးပွဲမှာပိုဆက်ဖို့ရေပန်းအစားဆုံးကတော့ဘရာဇီးလ်အသင်းဖြစ်ပြီးတော့ဘောလုံးကျွမ်းကျင်သူတွေနဲ့ဝေဖန်သုံးသက်သူတွေအတော်များများကပိုဆက်ဖို့တစ်ပေးခဲ့ကြတာပါဒါပေမဲ့ဘရာဇီးလ်အသင်းဟာကွာတာဖိုင်နယ်မှာခရိုအေးရှားအသင်းကိုပယ်နယ်တီနဲ့ရှုံးပြီးတော့ပြိုင်ပွဲကနေထွက်လိုက်ရပါတယ်ဒါကြောင့်ကမ္ဘာဖလားကို6ချိန်ပိုဆက်ဖို့ဘရာဇီးလ်အသင်းရဲ့စိတ်ကူးအိမ်မက်တွေလည်းဒီကွာတာအဆင့်မှာပဲပြက်ပြယ်သွားခဲ့ပါတယ်ဆိုတော့ဘူဆွဲဖို့ရေပန်းအစားဆုံးဘရာဇီးလ်အသင်းဘာကြောင့်အခုလိုရှုံးသွားတာပါလဲဆော့ကာဖော်လိုဂျာနဲ့အီဒါချုပ်ကိုကြော်မြွန်းကတော့ဘရာဇီးလ်အသင်းပြိုင်ပွဲကနေထွက်လိုက်ရတာနဲ့ပတ်သက်ပြီးတော့ဘရာဇီးလ်အသင်းဘာလို့ရှုံးသွားလဲဆိုတော့ဘရာဇီးလ်ရဲ့ဒီအဲ့ဒီကကစားသွားတဲ့ပွဲမှာအဲခရိုအေးရှားနဲ့ပွဲမှာဘရာဇီးလ်ကသူ့ရဲ့ဟိုအရင်ကမူဗ်မန့်တွေပေါ့ဗျာဘောလုံးရွှေ့ရှောင်းမှုတွေဒီပတ်စံမူဗ်မန့်တွေကအရန်ကိုနှေးတော့အဲ့တော့အမေရောပရောဝိုင်းကစားနေတဲ့ကိုရောဘရာဇီးရဲ့ဒီ movement တွေကနေသွားတယ်အခရိရှာရဲ့အတင်းဝင်အတင်းကတ်တွေကိုသူတို့မကြော်လောင်းနိုင်ဘူးနောက်တစ်ခုကဒုတိယပိုင်းမှာအဲ့ဒီပြတီတီမားတာတွေလည်းရှိတယ်လူကောင်းတွေထုတ်ပလက်တယ်ဘာကြောင့်လဲတော့မသိဘူးအကျွန်တော်စဉ်းစားလိုက်တယ် penalty ကျင့်သွားလို့ကျင့်ထားတဲ့သူတွေကိုများထည့်တွင်းလာလို့မဟုတ်ဘူးအဲ့ဒါလည်းမဟုတ်ဘူးအဲ့လူတွေကပဲ penalty တွေကိုအဲ့လိုမျိုးတွေဖြစ်ပေါ်တယ်ဘရာဇီးတင်းကကျွန်တော်အထင်ဒီပြပိုင်းအားနည်းတော့တယ်လို့ထင်တယ်။ဟိုတကယ်ဆိုရင်ခရီးစားလို့အသင်းမျိုးကိုသူအသာလေးကြော်ဖြတ်နိုင်မှာဒီမှာဥဆောင်ကိုရပြီးတော့မှသူ့အနေနဲ့ဒေါအောင်ထိန်းနိုင်အောင်ဒေါအောင်မထိန်းနိုင်နိုင်ဘူးဆိုတော့ကဘရာဇီးအသင်းဟာဘယ်လိုပြောရမလဲတော့ဆိုတော့ကန်ဂျမာအရောက်ကကသူအားနည်းတော့တယ်လို့ဒီပြအရောက်ကလည်းအားနည်းတော့ဒီတော့ကျွန်တော်အပြစ်တင်ရပါတော့ပဲ။1990ကမ္ဘာဖလားမှာအနောက်ဂျာမနီအသင်းနဲ့အတူဘိုးဆွဲခဲ့တဲ့ဂျာမနီဂန်ဝင်တိုက်စစ်မှူးဟောင်းယာဂန်ကလင်းစမန်ကတော့ပွဲပြီးကနီဂိုးပေးလိုက်ရတာကဘရာဇီးလ်အသင်းကိုစိတ်တပ်ပိုင်းဆိုင်ရာအကြီးအကျယ်ထိခိုက်စေပြီးတော့ပယ်နယ်တီကန်တဲ့နေရာမှာလည်းအဲ့ဒီတက်ရောက်မှုတွေရှိခဲ့ပြီးတော့ဘရာဇီးလ်အသင်းဟာလည်းအမားတွေလုပ်ခဲ့တယ်လို့ပြောပါတယ် and I think another little piece of the puzzle maybe for Brazil was nowadays put your best shooter first
ဘရာဇီးအတွက်နောက်တစ်ခုကတော့အခုနောက်ပိုင်းပယ်နယ်တီကန်ရတဲ့အခါမှာအကောင်းဆုံးကန်နိုင်တဲ့သူကိုအရင်ဦးဆုံးပေးကန်တာပါလွန်ခဲ့တဲ့10နှစ်15နှစ်အတွင်းမှာအသင်းတွေကအဲ့ဒီလိုလှုပ်လာကြပါတယ်ကျွန်တော်တို့ဂျာမနီအသင်းဆိုရင်လည်းပယ်နယ်တီကန်တာအကောင်းဆုံးလူကိုအရင်ဦးဆုံးပေးကန်ပါတယ်အဲ့ဒီလိုပေးကန်ပြီးကိုကဂိုးတွေအရင်သွင်းထားလိုက်တယ်ဆိုရင်တစ်ဖက်ကဖိအားဖြစ်သွားပြီးတော့ကိုကရှေ့ကနေအသာစီးနဲ့ကစားနိုင်ပြီးနောက်တော့မှတဖြည်းဖြည်းအစင်လိုက်ကန်ခိုင်းတာပါဒါကလည်းနောက်အချက်တစ်ချက်ပါခရိုအေးရှားတင်းကို quarter final မှာရှုံပြီးပြိုင်ပွဲကနေထွက်လိုက်ရတာကဘရာဇီးအတွက်လည်းအကြီးအကျယ်အရှက်ရစရာကိစ္စဖြစ်တယ်လို့ကိုကျော်မျိုးရံကတော့မြင်ပါတယ်ဘရာဇီးမှာကဒီလောက်ခံစစ်ကောင်းတယ်ပြောကျွန်တော်လည်းကျွန်တော်တို့ကတော့ဒါဘရာဇီးချန်ပီယံဖြစ်မယ်လို့တော့ထင်ခဲ့တာပေါ့ဟိုခံစစ်ကောင်းတယ်တိုက်စစ်ကလည်းကောင်းတယ်ဘူးဖန်လည်းကောင်းတယ်အသင်းစစ်တပ်လည်းကောင်းတယ်ဟာအိုးဘယ်လိုပြောလဲသူတို့ရဲ့စေယုံတက်နေရတဲ့ PC ကြီးအတွက်တော့မှသူတို့ကအောင်ပွဲတွေအခန်းအကြီးကျယ်တွေခံကြရတယ်ဆိုတော့ဝေဖန်ရေးဆရာတွေကတော့ဘောလုံးဝေဖန်ရေးသုံးသက်သူတွေကတော့ဘောဇေးရဲ့အောင်ပွဲခံမှုကိုဝေဖန်ခဲ့ကြတယ်အဲဒါဆိုဘရာဇီးကအဲ့ဒါကတော့ဟိုရန်ဟိုအဆက်ရစရာဖြစ်သွားတော့ဗျာခရီးဆောက်ကိုရှုံးနေတော့သူတို့ကဟိုတောင်ကိုရီးယားရဲ့ဘက်မှာကျတော့အကြီးကျယ်အောင်ပွဲခံပြသွားပြီးတော့ဒီဟိုအကြောင်းမှခရီးဆောက်ကိုအကြောင်းမှရှုံးနေဆိုတော့အဆက်ရစရာပါဘရာဇီးတင်ကွာတာဖိုင်နယ်ကနေထွက်လာရတဲ့အတွက်ဘရာဇီးနီးပြတေတေလဲနီးပြဖြစ်ကနေထွက်မယ်လို့ခရိုအေးရှားနဲ့ပွဲပြီးသတင်းစာရှင်းလင်းပွဲမှာခြေညာလိုက်ပါတယ်တေတေနီးပြကနေထွက်တော့မယ်လို့ခြေညာလိုက်တာကြောင့်ဘရာဇီးအသင်းအနေနဲ့နီးပြတယောက်ကိုခန့်အပ်မှာဖြစ်ပါတယ်ဆိုတော့ဘရာဇီးနီးပြတဘသူဖြစ်လာမှာပါလဲဒါပေမဲ့ဒီတစ်ချိန်မှာထူးဆန်းတာကတော့မန်စီးတီးနီးပြဂွာဒီယိုလာရီယယ်မက်ဒရစ်နီးပြအန်ချယ်လော့တီရိုမာနီးပြမော်ရီညိုတို့လည်းဖြစ်လာနိုင်တယ်ဆိုပြီးတော့လည်းသတင်းတွေထွက်နေပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဘရာဇီးတင်ရဲ့ကန်ဝင်တိုက်စင်မှုကြီးရိုနယ်ဒိုရဲ့သဘောထားကရောဘယ်လိုပါလဲ I think those names are incredible so I would love to see names like Guardiola Ancelotti ဒီနီးပြတွေကတော့တကယ်ကိုမယုံနိုင်လောက်အောင်ကောင်းတဲ့နီးပြတွေပါကျွန်တော်အနေနဲ့ကတော့ Guardiola တို့ Ancelotti တို့ Mourinho တို့ဘရာဇီးနီးပြဖြစ်လာတာကိုမြင်ချင်ပါလေ။ဒါပေမဲ့ရွေးတာကတော့ကျွန်တော်ရွေးတာမဟုတ်ပါဘူး။အဲ့တော့လာမယ့်ရက်တွေအတွင်းဘာဖြစ်မလဲဆိုတာကြည့်ကြတာပေါ့ဗျာ။ဒီထဲမှာမန်စီးတီးနီးပြဂွာဒီယိုလာကတော့ဘောလုံးကိုကင်ပြီးတိုက်စစ်ဦးစားပေးတဲ့သူ့ရဲ့ကစားဟန်ကြောင့်ဘရာဇီးတဲ့အကိုက်ဆုံးဖြစ်တယ်လို့သုံးသပ်နေကြပြီးတော့တကယ်လို့မန်စီးတီးအသင်းသားချန်ပီယံလိဂ်ဖလားကိုဒီနှစ်မှာရခဲ့တယ်ဆိုရင်ဂွာဒီယိုလာဖြစ်လာနိုင်တယ်ဆိုပြီးတော့ဘောလုံးဝေဖန်သူတွေကလည်းခံမှန်းတာတွေရှိနေပါတယ်။အမေလေဂွာဒီယိုလာအနေနဲ့သူ့ရဲ့မိခင်နိုင်ငံစပိန်ကိုကြော်ပြီးဘရာဇီးနီးပြလှုပ်ဖို့စဉ်းစားပါမလားဆိုတာကလည်းတစ်ဖက်ကနေထည့်စဉ်းစားမယ်အချက်တစ်ခုလို့ဆိုရမှာဖြစ်ပါတယ်ခင်ဗျာ။ဒီနေ့မှာပဲမော်ရိုကိုကိုရှုံးခဲ့တဲ့စပိန်အသင်းကတော့နီးပြလူးဝစ်အန်ရီကေကိုနီးပြဖြစ်ကနေထုတ်ပယ်လိုက်ပြီးတော့သူ့နေရာမှာစပိန်အသက်21နှစ်အောက်အသင်းရဲ့နီးပြလူးဝစ်ဂျယ်လာဖွန်တေကိုနီးပြဖြစ်နေခန့်လိုက်ပါတယ်။ပင်းသင်းဟာကာတာကမ္ဘာဖလားမှာမော်ဂိုအသင်းကိုဒုတိယဆင့်ရှုံးထွက်မှာပယ်နယ်တီနဲ့ရှုံးပြီးပြိုင်ပွဲကနေထွက်လာရတာကြောင့်နီးပြအန်ရီကေနဲ့လမ်းခွဲပြီးတော့လူငယ်နီးပြဒဲလာဖွန်တေကိုခန့်လိုက်တာပါအသက်62နှစ်ရှိဖြစ်တဲ့ဒဲလာဖွန်တေဟာကလပ်အသင်းပြိုင်ပွဲတွေမှာအသင်းကြီးတွေကိုကင်ခဲ့တဲ့အတွေ့အကြုံမရှိဘူးလို့ဘောလုံးပန်သူကြီးတွေကဝေဖန်နေကြပေမဲ့သူကတော့စပိန်ဘောလုံးလောကရဲ့လက်ရှိအခြေအနေနဲ့အနာဂတ်ကိုအသိဆုံးကတော့သူကိုယ်တိုင်ပဲဖြစ်တယ်ဆိုပြီးတော့ပြောလိုက်ပါတယ်ဒီ2022ကာတာကမ္ဘာဖလားကတော့ဒီဇင်ဘာ17ရက်နေ့မှာပြီးဆုံးတော့မှာပါ။ဘိုင်နယ်ကတော့ကာတာနိုင်ငံဒိုဟာမြို့ကပြည်သက်8000ကျော်ဆက်နဲ့လူဆိုးအားကစားခွင့်ကြီးမှာကစားကြမှာဖြစ်ပြီးတော့နောက်ထပ်ရောဘလို့မထင်မှတ်တာတွေဖြစ်လာအောင်လဲဆိုတာကတော့ရင်ခုန်စိတ်လို့ရှားစွာနဲ့ပဲဆက်ပြီးတော့စောင့်ကြည့်သွားမှာဖြစ်ပါတယ်ခင်ဗျာ။ဒီကနေ့ညနေအတွက် VOA TV သတင်းလွှာအစီအစဉ်ကတော့တလောက်ပါပဲခင်ဗျာကျွန်တော်တို့ရဲ့ VOA TV စီစဉ်တွေကို၄စီည9နာရီတိုင်းမှာစီစဉ်သစ်ကိုတိုက်ရိုက်ထုတ်လင်းပေးပြီးနောက်နောက်နေ့စီစဉ်မပြောင်းခင်အထိချိန်ချင်းထပ်မံထုတ်လင်းပေးနေပါတယ် VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးရှင်လန်းချမ်းမြေကြပါစေကျွန်တော်ကတော့ဝင်ခတ်ပါမှာ